အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြည်သက်အားလုံးမင်္ဂလာပါ။ကျွန်တော်တို့အခုဘောလုံးရာသီက၃ပုံ၂ပုံနဲ့တော်တော်လေးကိုအဆုံးသက်ရောက်ပြီပေါ့လေ။ပြိုင်ပွဲကြီးပြီးဖို့နီးလာတဲ့အချိန်မှာဥရောပလိပွဲတွေမှာတော်တော်လေးကိုစိတ်ဝင်စားစရာကောင်းတဲ့အခြေအနေမျိုးရှိတဲ့အချိန်မှာအခုကျွန်တော်တို့ဥရောပရဲ့ထိပ်တန်းအသင်းတစ်သင်းဖြစ်တဲ့ Paris Saint-Germain အသင်းအကြောင်းလေးကျွန်တော်နည်းနည်းပြောချင်တယ်။ PSG အသင်း2011ခုနှစ်မှာလက်ရှိဥက္ကဋ္ဌဖြစ်တဲ့ NASA Ekhala Fido က Paris Saint-Germain အသင်းကိုဝယ်ယူလိုက်တယ်။အဲ့တော့ကပြည်သူလီမှာအရန်ကိုအောင်မြင်တဲ့အသင်းတစ်သင်းအဖြစ်ရှိပေမဲ့ PSG အသင်းကအခုမာဆေးရိုလီယွန်တို့အောက်မှာပဲရှိတယ်ဆိုတော့သူ့လက်ထက်မှာ PSG အသင်းကအများကြီးတိုးတက်လာတာမှန်ပေမဲ့လက်ရှိ PSG အသင်းကိုကြည့်ရတာဗျာသူတို့ PSG ပြည်သက်တဲ့အားလုံးပေါ့လေ Manchester City တို့ PSG တို့ရဲ့ခေါင်းထဲမှာက Champions League ဆူဖလားChampions League ဖလားကသူတို့အတွက်အရေးကြီးဆုံးပဲအဲ့ဖလားမှမရရင်သူတို့အတွက်လုံးဝကို project plan ကြီးက fail ဖြစ်တယ်လို့ပဲသူတို့ခံစားနေရမယ်။ဘာကြောင့်လဲဆိုတော့ပြင်သစ် club တွေတက်မှဆိုရင် Marseille တစ်သိန်းနဲ့ရပဲသူတို့ Champions League ဖလားရဘူးတယ်1993မှာ။ဆိုတော့ဒီမှတ်တမ်းကြီးကိုသူတို့အရန်ချွဖြတ်ခြင်းနဲ့တခါ Manchester City တို့လည်းဒီတိုင်းပဲဆိုတော့ရေနံပိုင်နေတဲ့အသင်းတွေရဲ့ခေါင်းထဲမှာတခုတည်းကဥရောပ Champions League ဖလားကြီးကိုယူပြခြင်းနဲ့အချက်။ဒါပေမဲ့ပြဿနာကအခု PSG အသင်းကိုကြည့်ပြမနစ်ကနိုယာဒီအပြောင်းရွှေ့မှာပါရစ်စန်ဂျာမိန်ကမက်ဆီကိုခေါ်တယ်ဂျန်လူဂျီဒူနာရူမာကိုခေါ်တယ်ဆာဂျီယိုရာမော့စ်ကိုခေါ်တယ်ဟာကီမီကိုခေါ်တယ်ဂျီနီဖိုင်နယ်တန်ကိုခေါ်တယ်တကယ်အရေးကြီးရှိတဲ့ကစားမဒီဒီဂျီကစားမ၅ယောက်နဲ့အခြားခေါ်ယူမှုတွေအများကြီးဖြစ်တယ် probably ဗျာ PSG တပိုင်းမှာမဟုတ်ဘောလုံးတပိုင်းမှာအကောင်းဆုံး transfer window ပဲအဲ့လိုမျိုး transfer window အကောင်းလို့ပြောရင် Real Madrid က2009ခုနှစ်က transfer window ဆိုရင်ခါကာရှိတယ် Ronaldo ရှိတယ် Xavi Alonso ရှိတယ် Karim Benzema ရှိတယ်အဲ့တုန်းကလည်းအကောင်းဆုံးပဲဒီလိုမျိုး transfer window ပြဒါပေမဲ့ဒီလိုအခြေအနေမျိုးမှာဒီလို transfer window နဲ့ Real Madrid ကအဲ့ transfer window ကကစားမားတွေနဲ့အများကြီးလှုပ်ဖြစ်ခဲ့တာမဖယ်ဆက်ကြမင်းကအခုပြီးခဲ့တဲ့နှစ်နှစ်ဆက်တိုက်မှာ Champions League Knockout Stage ကထွက်ခဲ့ရတယ်အခုလက်ရှိဒီအသင်းကလည်း Champions League ဘိုးဆွဲနိုင်မယ်ဘလို့မှကိုသူက PSG ကပါလဲဆိုတော့2019-20ခုနှစ်မှာ Thomas Tuchel အသင်းရဲ့ Final တက်တဲ့အသင်းကနေအခုနောက်ပိုင်းကတဖြည်းဖြည်းနဲ့ weak ဖြစ်ဖြစ်လာအသင်းက2019-20 Final တက်သွားတယ် Bayern Munich ကိုရှုံးသွားတဲ့အဲ့အသင်းကနေစပြီးတော့2019-20ပြီးတော့2021မှာ Pochettino လက်ထက်ပြီးတော့နောက်တစ်ခါ Pochettino နဲ့မနစ်ကပြီးတော့ဒီနှစ် Guardiola လက်ထက်ကြည့်လို့ရှိရင် PSG ကတဖြည်းဖြည်းနဲ့အားနေသွားတယ် Unai Emery လက်ထက်မှာလည်းဒီတိုင်းပဲအရှိကနီးပြတဲ့အားလုံးလည်းဒီတိုင်းပဲဆိုတော့ Paris Saint-Germain အသင်းကရောသူတို့ project plan ပါလေလီယိုမက်ဆီကအခု contract စာချုပ်ဆိုဖို့အခုအချိန်ဒီစဉ်းစားနေစေဖြစ်တယ်အဓိကပါလဲဆိုတော့သူ့ကစားမဘွားအဆုံးသက်ခံဒီမှာ PSG Champions League ဖလားကြီးသူတို့လိုချင်တယ်ဗျာဒါပေမဲ့အခုတော့ PSG အသင်းကိုကြည့်နေမှာ project plan ကလည်းဘာမှလည်းမသိဘူးပြီးတော့ Champions League ဖလားပို့ဆွဲဖို့မပြောရဲအသင်းကလုံးဝကိုမဲ့ PSG ရဲ့ပြဿနာကကျွန်တော်အမြင်ပြောတာပါလေဘာလဲဆိုတော့သူကမက်ဆီတို့နေမာတို့လို့ Mbappe တို့လို့ကစားမတွေကိုအားလုံးကိုပုံဩပြီးတော့ဒီဘောလုံးလောကရဲ့တကယ် iconic ဖြစ်မဲ့ကစားမတွေအရက်နာမည်ကြီးတဲ့ကစားမတွေကိုပြုတ်ပြအနေနဲ့ထားထားပြီးတော့ကျန်တဲ့ပိုင်းနေမှာသူဘာမှမဖြစ်ဘူးဝိကြီးတန်းကြီးတာဝန်ကြီးလေးတွေပဲဖြစ်တယ်မက်ဆီကိုပတ်စံနေအများကြီးပေးထားတယ်နေမာကိုပတ်စံနေအများကြီးပေးထားတယ်အမ်ဘပ်ပေကိုတန်းတရာထီသုံးပြီးတော့ပြန်စာချုပ်ချုပ်ထားတယ်အဲ့ပိုင်းနေမှာပတ်စံနေအများကြီးသုံးပြီးတော့မှာကွင်းလယ်မှာအခုဆိုရင်ပြပြီးခဲ့တဲ့ transfer window မှာ Fatinha ကိုခေါ်တယ် Fabian Ruiz ကိုခေါ်တယ်တစ်ချိန်တည်းမှာပဲသူတို့ဘက်က Renato Sanchez ကိုခေါ်တယ်ဒီကွင်းလယ်မှာမထင်မရှားကစားမတွေတော်တော်များများကိုပဲသူတို့ခေါ်တယ်ခံစစ်ကိုသူတို့မဖြည့်ဘူးဒီပုံစံနဲ့ပဲ PSG ဆက်သွားနေဆိုတော့ဘာဖြစ်လဲဆိုတော့ PSG ကအရင်ကောင်းပြီးသားအတင်ရတစ်ဖြည်းဖြည်းနဲ့အာနေရင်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 အခုဘာဖြစ်လဲဆိုပန်နီကဆိုမာကိုဖရာတီတို့အရန်ကောင်းတယ်ဒီယာတီမှာတော်တော်လေးကြာလာအတင်ရတစ်ဖြည်းဖြည်းနဲ့ PSG ကလုံးဝပုံပြတ်နေတယ်ဟိုဒီယာတီမှာကြည့်ပြ PSG တင်ပြည်သစ်လီကူရဲ့အဝေးခွေးပွဲတွေကိုကြည့်လိုက်သူတို့ဘယ်လောက်ထိယုံကန်ရလဲအခုဘိုင်မြူနစ်နဲ့တွေ့လို့နှစ်ကြော့လို့ရှုံးသွားတယ်โอเคဘိုင်နဲ့မတွေ့ဘူးသူတို့အုပ်စုပထမဖြစ်လို့ Club Brugge ကိုနိုင်ခဲ့သည့်တိုင်အောင်သူတို့ Inter Milan နဲ့တွေ့မယ်ဗျာဒီ feature ရโอเค probably သူတို့နိုင်မယ် maybe Napoli တို့နိုင်မယ် final တက်ကောင်တက်မယ်ဒါပဲပြောချင်တာက PSG ဘိုးဆွဲဖို့ဆိုလုံးဝမသိကြဘူးဘာကြောင့်လဲအသင်းရ balance လုံးဝမပြဘူးအခု Mbappe နဲ့ Messi တွဲကစားတဲ့အခါမှာမဆိုးဘူးဆိုပေမဲ့ PSG အသင်းကဘိုင်ယန်ရဲ့ပထမအကြော့တုံးကထက်ဒုတိယအကြော့အဝေးကွဲမှာပထမပိုင်းမှာသူတော်တော်လေးကောင်းအောင်ကစားနိုင်တယ်ဒါပေမဲ့အသင်းတစ်သင်းမှာအောင်မြင်ဖို့အတွက်အရေးကြီးဆုံးခရာက Paris Saint-Germain မှာကွင်းလယ်ကောင်းကောင်းမရှိတာပဲကွင်းလယ်မှာထိမ့်ချုံနိုင်တဲ့ကစားမမျိုးကွင်းလယ်မှာလူများထက်ပိုပြီးနှစပြေးနိုင်တဲ့ဝေါ်ရိတ်ကောင်းကောင်းနဲ့အသင်းကို recover လုပ်ပေးနိုင်တဲ့ကစားမမျိုးကွင်းလယ်မှာဘောက်စုပေါက်ကိုကောင်းကောင်းကစားနိုင်တယ် defensive role အတွက်လည်းအာမကူရဘောက်စုပေါက်တွေလည်းအာမကူရဆိုတော့ပြောနေတာဗျာတခါလေကြာရင်နီးပြားကဥပထမချုပ်ဘိုင်ယန်ရဲ့ဘက်မှာဆိုရင်ကာလိုဆိုလာတို့တစ်ဖက်က Zaire Emery တို့လိုကစားမတွေကိုတုံးတယ်စဉ်းစားလို့တော့မရဘူးဘိုင်ယန်မြူးနစ်နဲ့ game the biggest game of the season ဗျာ PSG ဘောလုံးလောကရဲ့ဒီရာဒီမှာဆိုဒါပေမဲ့ဒီလိုပဲသူ PSG အသင်းကိုကြည့်တဲ့အခါမှာအခုမှနံပါတ်1 future plan မရှိဘူးအခုဆိုကြည့်ပြသူတို့က Marcus Rashford ကိုခေါ်ချင်တယ်ခေါ်ချင်တယ်နဲ့တနစ်ကိုတန်း22တန်းပေးခေါ်မယ်လို့ Angolo Kanté ကိုခေါ်အမှန်တကယ် PSG ကပါလဲဆို PSG အသင်းလော့မှာက defensive မှာအခုဆိုရင် Milan Skriniar ဆိုတဲ့ Inter Milan နောက်ခံလို့ရောက်လာတော့ဘာဖြစ်ဖြစ်မစိုးဘူးဗျာ Marquinhos နဲ့သူနဲ့တွဲမယ်
Ramos ကထိုင်ရင်ပဲဖြစ်ဖြစ်တယောက်ယောက်ဆိုရင် center back ကဘာဖြစ်ဖြစ် square ညာရောက်လာကြအောင်မဆိုးဘူးသူတို့မှာကမ္ဘာအကောင်ဆုံး wing back နှစ်ယောက်ရှိတယ် Hakimi နဲ့ Nuno Mendes ဒီနှစ်ယောက်က PSG မှာရှိပြီကိုသမား Gianluigi Donnarumma လူငယ်ကိုသမား Marquinhos ရဲ့အခု square ညာရဲ့ရောက် center back ကမဆိုးဘူးဗျဒါပေမဲ့သူတို့မှာအရန်အင်အားတောက်တယ်မရှိဘူးတခါ Marco Verratti ရဲ့ထားပါတော့ Danilo ကို center back ပေါ်လို့ရှိရင် Verratti ရှိတယ် Vitinha ရှိတယ် Fabian Ruiz ရှိတယ်Fabian Ruiz ရှိတယ်ပြီးရင် Zaire Emery ရှိတယ်အဲ့လားအပြင်ကိုတခြားကစားသမားတွေထဲကဗျ PSG ကိုယ်လေတွေအားလုံးကိုကြည့်လိုက် Carlos Soler လည်းရှိတယ်ဒီကစားသမားတွေအားလုံးဟာပြိုင်ဘက်ကိုယ်လေကိုစိုးမိုးထားနိုင်တဲ့အခြေသူတယောက်မှမရှိဘူးရှင်းရှင်းလေးပဲဆိုတော့ PSG ကအုပ် Bernardo Silva လို့ကစားသမားမျိုးလို့ဘောလုံးပိုကင်ထားမယ်ကိုယ်လေကိုစိုးမိုးထားမယ် Marco Verratti လို့အဖြက်လဲကောင်းမယ်လုတ်ရီကိုင်ကြီးကောင်းတဲ့ကစားသမားမျိုးကို Bernardo Silva လို့ကစားသမားမျိုးနည်းနည်းမမထိုင်နိုင်ကစားတဲ့ Angolo Kanté လို့ကစားမမျိုးတွေလိုတာ PSG ကကိုယ့်လေကိုမောင်းနေနိုင်တဲ့ကစားမတွေလိုတာ PSG ကအခုက PSG ကွင်းလေကဘာမှမရှိ average ကွင်းလေဖြစ်နေအဲ့ကွင်းလေဘလို့မပေါ်ဆိုတော့အဓိကကဗျာကွင်းလေကဘလို့မတက်တဲ့ခါမှဖြစ်လေဆိုတော့တိုက်စစ်မှုတွေရှိဘလို့မရောက်တိုက်စစ်မှုတွေကဘလို့မရောက်တော့ PSG တိုက်စစ်မှုကအလားအသက်ဖြစ်နေဆိုတော့အကောင်းဆုံးကကျွန်တော်အမြင်ပြောရပါတော့လေ PSG အနေနဲ့ Leo Messi ကိုနံပါတ်၈ယူဖို့မှာလုံးဝထားလိုက်တော့၈ရောမှာဆင်းထားလိုက်တော့ဆင်းပြီးတော့ Javi တို့ India ဆိုကစားလို့သူကွင်းလေကပဲဒိုင်ကန်ပို့ကျန်တာတွေအကုန်လုံးကိုတိုက်စစ်ကအပပေးနဲ့အတူတွဲလို့ရတဲ့တစ်စစ်ပဲအခုကြည့်ပြတိုက်စစ်မှာကြီး Angel Di Maria ကိုသူတို့ထုတ်ပေးလိုက်တယ်မလို့အပပေးနဲ့ထုတ်လိုက်တာတော်တော်နစ်နာမှုကောင်းတယ် Di Maria ကိုသူထုတ်လိုက်တဲ့အချက် Di Maria နေရာမှာအခုကြည့်ပြအပပေးရဲ့နေမှာ Messi ခြေစမပြနိုင်အရန်ကပြ Akitiki တို့ဘာမှမဟုတ်ဘူးဆိုတော့သူတို့မှာအရန်အင်အားတောင့်တမှုမရှိဘူးကွင်းလေအင်အားတောင့်တမှုမရှိဘူးပထမ first strike ကွင်းလေကစားမတွေကလည်း quality မပြည့်ဘူးဒီကြားထဲမှာခန်စစ်ကလည်းအရန်မှားတယ် Marquinhos တယောက်လောက်ပဲအားကိုးရပြီးတော့ကျန်တဲ့ကစားမတွေတော်တော်များဒုက္ခရောက်သူဒဏ်ရာပြတ်တာတွေအကြီးကြီးဖြစ်တယ်ဆိုတော့အခု Paris Saint-Germain မအောင်မြင်တာလည်းမပြောနဲ့ဗျာကျွန်တော်အမြင်ပြောတာလေလာမယ့်ရာသီ PSG အနေနဲ့ဥရောပမှာ Champions League မှာ challenge လုပ်ချင်နေဆိုရင်ဗျာမဖြစ်မနေနံပါတ်1အနေနဲ့နောက်ခံသူက Scrania ရောက်တော့နောက်ထပ် Center Back တယောက်လိုတယ်အခုလက်ရှိ Center Back ထဲမှာ Kimpembe တို့ပါတော့အကုန်ထုတ်လိုက်ဗျာပြီးရင်ကွင်းလေက3ယောက်လောက်လိုတယ်ကွင်းလေကကျွန်တော်ဘလိုလူမျိုးလဲဆိုတော့ Bernardo Silva လို့ကစားမမျိုးထိချုံမဲ့ကစားမတယောက်နဲ့နောက်ထပ်တယောက်လောက်ထပ်လိုတယ်ကွင်းလေအ ਨੇ စုပ်သူတို့ဖြည့်ဖို့2ယောက်လောက်လိုတယ်ပြီးနောက်ခံလူတယောက်လူတယ်ပြီးရင်တောင်မန်တိုက်စစ်မှုတယောက်ကောင်းကောင်းလူတယ်မက်ဆီနေမိုင်အမ်ဘပ်ပေရဲ့အမြဲတမ်း fit ဖြစ်နေတာမဟုတ်ဘူးတကယ်လို့အဲ့လိုမဟုတ်ဘူးဆိုရင်မက်ဆီကို30ဝန်းချလိုက်ချပြီးတော့မှကျန်တဲ့အပိုင်းတွေပြောင်းလိုက်ဒီလိုမှမဟုတ်ဘူး PSG ဘယ်လိုမှကျွန်တော်အမြင်တော့ PSG project အတွက်ကအနည်းဆုံး9ယောက်လောက်လူတယ်ကျွန်တော်ကဆိုရင်ဂျော်ဂျီယာသားရဲ့အော်စီမန်လိုကစားမမျိုးလူတယ်နောက်တစ်ခုကအခုဆိုရင်ကြည့်ပါအခုဘိုင်ယန်မှာတောင်မန်ကစားမတွေပုံနေရပဲအဲ့ဒီထဲတောင်မန်ကစားမတယောက်လောက်အခုကပြ PSG ကလူရတီမှာဆိုရင် Julian Draxler လည်းပြန်လာလို့မယ်သူလည်းလူပိုတွေပဲပြီးရင် Paredes က Juventus ကပြန်သူလည်းလူပိုပဲဒါပေမဲ့ PSG ကတကယ်ဒေါင်ဒေါ်မီတိုက်စစ်မှုတယောက် Center Forward အပြည့်အဝကစားနိုင်တဲ့ကစားမတယောက်ကိုလူတယ်ဒါအခုကမက်ဆီကလည်း center forward မဟုတ်ဘူးနေမားကလည်း center forward ဆစ်စင်မဟုတ်အမ်ဘပေကလည်းအဲ့ position မှာမကစားခြင်းဆိုတော့ကျွန်တော်အထင်တော့ PSG ကမတော်တဆအမ်ဘပေကိုဆုံးရှုံးအပ်သွားပြီ PSG project ကလုံးဝ failure ဖြစ်ပြီဒါအလက်ရှိနေထားရလေ PSG မှာဖြည့်တင်းစရာအများကြီးပဲရှိတယ်လက်ရှိအခြေအနေကျွန်တော်အထင်တော့မလွယ်ဘူးပြ Paris Saint-Germain အနေနဲ့သူတို့အသင်းဥရောပမှာအောင်မြင်ဖို့ဆိုရင်ကွင်းလေကစားမ3ယောက်လောက် center back ဘိုးနောက်ခံလူ2ယောက်လောက်ပြီးရင်တောင်ပံကစားမ1ယောက်လောက်အနည်းဆုံး5ယောက်6ယောက်လိုတယ်အဲ့တော့မှအကုန်လုံး world class အဆင့်ရှိတဲ့ကစားမဥပမာ PSG ရဲ့ကွင်းလေကိုတောင့်တင်းဖို့ဆိုရင်ကျွန်တော်တို့ကြက်ခိုင်မှုပြေဝပြီး fit ဖြစ်နေတဲ့ Angolo Kanté လိုကစားမမျိုးတယောက်လူတယ်ပြီးတာနဲ့ခုနပြောတဲ့ Bernardo Silva လိုဘောလုံးကိုကောင်းကောင်းကင်ထားနိုင်တဲ့ကစားမမျိုးတယောက်လူတယ်ပြီးရင် center back က Scrania ရောက်တဲ့အချိန်မှာနောက်တဲ့ center back တယောက်လူတယ်ဘာလို့သူတို့မှာ left right တောင်းမှနှစ်ဖက်အားကောင်းပြီးသားဂိုးသမားကောင်းပြီးသားပြီးရင် creative player က Messi ကိုထားမယ်ဆိုရင်သူတို့အနေနဲ့ second striker ပဲဖြစ်ဖြစ်တောင်းမှကစားမတယောက် PSG ကဘလို့ပဲဖြစ်ဖြစ်အားနည်းမှုတွေအများကြီးနဲ့ဒီပုံစံဆိုရင်လည်းနောက်ရသည်မှာ Champions League မပြောနဲ့ Knockout stage ကပဲထွက်ရအောင်ပါလက်ရှိနေထားရကျွန်တော်ထင်တော့ Paris Saint-Germain ရဲ့လက်ရှိနေထားရဒီပုံစံဆက်ဖြစ်ပြီးရရှိကလည်းထပ်ပြီးတော့နောက်ပိုင်းမှာဒီလောက်ထိငွေသုံးပါမလားဒီလောက်ထိကိုထပ်ပြီးကောင်းလာပါမလားအခုလောလောဆယ်မှာ PSG နဲ့လောရမှာလည်းအများကြီးပဲရှိတယ်လက်ရှိအသင်းကတော့တကယ့်ကိုစိတ်ပြည့်စရာပဲ Messi လည်းတက်တန်းထပ်တိုးဖို့မသေးကြလို့ Mbappe လည်းနောက်ရသည်မှာတော့ထွက်သွားနိုင်တယ်ဒါဆိုရင်သွားပြီး PSG ပို့ဆိုးမှာဒါကတော့ Paris Saint-Germain ရဲ့လက်ရှိအခြေအနေပေါ့လေအားလုံးကျေးဇူးတင်ပါတယ်